Corner Mahigo ga di ma Holloway ne tataya ma chi wo jaw ko ma cha chin ba bu tu gaw de ma si da ga di pian la bi anai yu pya mai so de gaw sin taku de be si ni ba de USC 329 ma di ma Holloway ga Corner Mahigo koနှစ်ကုတ်ပိုင်းမှာတတယောက်မြောက်မကြည့်ပွဲထပ်လုပ်ခြင်းတယ်လို့ပြောခဲ့ပေမဲ့ဒီ Corner Mahigo ကတော့ဒီအဲ့ဒီစကားကိုသူ့ကိုမလေးစားရောက်တယ်လို့တုံ့ပြန်ခဲ့ပါတယ်Corner ရဲ့အမြင်မှာမဟော်လိုဝေးကဒီအနာယူဖို့ထက်ငွေကြီးအခွင့်အရေးကိုပိုစဉ်းစားနေတဲ့ပုံပေါက်နေပြီးစနေနေ့ညမှာဒါမဟော်လိုဝေးရဲ့အနာယူတဲ့ပွဲဖြစ်သွားမယ်လို့တုံ့ပြန်ခဲ့ပါတယ်တကယ်လည်းအဲ့ဒါကအမှန်တရားပါပဲCorner Mahigoနဲ့နှစ်ပွဲဆက်တိုက်ထိုးခဲ့တဲ့ဒိုင်မွန်ကြီးတော့အတော်ကိုခိုင်သွားတယ်ဒီမဟော်လိုဝေးရဲ့ဒီဒိုင်မွန်ကြီးလိုပဲဒါဘဝအခြေအနေပျောက်သွားမဲ့ငွေကြီးမျိုးကိုမတ်မောနေတာမထူးဆန်းပါဘူးဒါပေမဲ့Cornerရဲ့ဒါသူ့ရဲ့ယုံကြည်မှုကတော့1000တိုင်အမြင့်ဆုံးအဆင့်မှာရှိနေစေဖြစ်ပါတယ်10စက္ကန့်အတွင်းမှာလည်းဒီမဟော်လိုဝေးကိုအဆုံးသတ်နိုင်မယ်လို့ပြောခဲ့တယ်လို့ပွဲက9ချီထိရောက်သွားရင်လည်းဒါမဟော်လိုဝေးပိုဒုက္ခရောက်မယ်လို့တတိပေးခဲ့ပါတယ်မဟော်လိုဝေးရဲ့ boxing skill ကိုလည်းအလွန်အကျွံအထင်မကြီးဘူးလို့နှိပ်ပြောခဲ့တယ်လို့ UFC ရဲ့အကောင်းဆုံး boxer ဆိုတဲ့သတ်မှတ်ချက်ကိုလောကလက်မခံခဲ့ပါဘူးဒါပေမဲ့မဟော်လိုဝေးရဲ့နာမည်ကြီး point တော့အခိုက်အတန့်ထပ်ဖြစ်လာရင်လည်းကိုင်းလက်မှာရပ်ပြီးလက်တီးချင်းအပြန်အလှန်ဖလှယ်ဖို့အသင်ရှိတယ်လို့ဒါ Corner Mahigo ကပြောဆိုထားတာဖြစ်ပါတယ်9နှစ်ကြာပျောက်ဝယ်နေတဲ့ဒီ Corner Mahigo တော့ UFC 329ဟာဒါသူ့ရဲ့အဆင့်တစ်ခုရှိနေသေးတယ်ဆိုတော့တက်တည်ပြရမယ့်ပွဲဖြစ်နေပါတယ်နောက်ထပ်ဒီ CD Kickboxing ဂျင်းနဲ့လမ်းခွဲလိုက်တဲ့အစီUFC Middleweight Champion ဟောဒီ Israel Adesanya ကဒီကာလစီလေးကျင်းခဲ့တဲ့ CD Kickboxing ဂျင်းနဲ့တရားဝင်လမ်းခွဲလိုက်ပါပြီဒီသတင်းကို Asikoda YouTube Channel မှာဒါတရားဝင်အတည်ပြုခဲ့ပါတယ်သူ့အနေနဲ့ဒီစုပ်ပြချက်ကိုခက်ခက်ကြဲချခဲ့ရတာဖြစ်ကြောင်းဝန်ခံခဲ့တယ်လို့ CD Kickboxing ဂျင်းနဲ့နီးပြကျိုးကိုလည်းအတည်ပြုခဲ့ပြီဖြစ်ပါတယ်အခုလိုလမ်းခွဲဖို့စုပ်ဖြတ်ခဲ့ရတာကဒါ၄ပွဲဆက်အစိုးရလက်အပြီးမှာတူတက်မလာတဲ့သူ့ရဲ့အခြေအနေနဲ့ဒါဂျင်ဘက်ကမှန်ကန်တဲ့ပြောင်းလဲမှုတွေထိရောက်မှုမရှိဘူးလို့ဒါလမ်းခွဲကြဖို့စုပ်ဖြတ်ခဲ့တာဖြစ်တယ်လို့ပြောဆိုလာခဲ့ပါတယ်ဒါအပြင်ဒီကိစ္စနဲ့ပတ်သက်ပြီးနောက်မြည်မေကုံမျိုးကိုမှမမေးကြဘူးမေတ္တာရက်ခံခဲ့တယ်လို့အင်တာဗျူးတွေလည်းဖြေကြားသွားမှာမဟုတ်ဘူးလို့အတည်ပြုခဲ့ပါတယ်နောက်ထပ်ဒီပါတီပင်မလာကိုအမောက်သိမ်းပြမယ်လို့ကြိုးဝါလိုက်တဲ့Dennisက UFC 329ရဲ့ဒါဒုက္ခပွဲမှာလီဗာပူးသားလေးပါတီပင်မလာနဲ့ရင်ဆိုင်ရမှာဖြစ်ပါတယ်Dennisကဒီပွဲတော့အတော်ကိုအားထည့်ထားပါတယ်အနိုင်ရလက်ကိုရခဲ့ရင်ကပတ်လူကွင်းနဲ့အနီးကသွားပြီမလို့အကောင်းဆုံးပြင်ဆင်ထားတယ်လို့ပြောဆိုထားပါတယ်ဂိတ်ပလန်ကအစအသေးအသေးစိတ်ပြင်ဆင်ထားပြီးစပါရင်ဆက်စင်တွေမှာလည်းဒီပါတီပင်မလန်နဲ့ကစားဟန်တူတဲ့ဒီဖိုက်တာတွေနဲ့တော့ဒါပူးသွဲလေးချင်းပြင်ဆင်ထားတယ်လို့သိရှိရပါတယ်ပွဲချုပ်အင်တာဗျူးမှာ Dennis ကပါတီပင်မလန်ကဒါပေါ်ထချင်းနေတတ်လို့ဒါပြည်သက်တွေကြားမှာဟိဖြစ်နေတာပါသူ့ရဲ့စွမ်းဆောင်ရည်ပိုင်းကတော့အရန်ကောင်းတဲ့ဖိုက်တာမဟုတ်ပါဘူးသူနိုင်ထားတဲ့ဖိုက်တာတွေကတူနီနဲ့ချက်တလာတို့လိုကြားလူဖိုက်တာတွေအပိုးကြီးတွေဖြစ်ပါတယ်။ Justin Gage လိုလောလောက်ဖိုက်တာနဲ့ရင်ဆိုင်ရချိန်မှာသူ့အနေနဲ့ဒါဆုံးပွဲကြုံတော့တာဖြစ်ပါတယ်။ကျွန်တော်ကပါတီပင်မလာရင်ဆိုင်ခဲ့ဘူးတဲ့ဖိုက်တာတွေနဲ့မတူပါဘူး။နေရာစုံကနေသူ့ကိုအနေရပေးနိုင်ပါတယ်။ Justin Gage က striking ဘိုင်းမှာလည်းကစားသွားပေမဲ့ကျွန်တော်ကပူပြီးပါတီပင်မလာမမျှော်လင့်ထားတဲ့နေရာတွေကနေအဆုံးသတ်ပြနိုင်ပါတယ်။သူ့ကိုရအောင်အပေါက်သိမ်းပြပါမယ်ဒါပြီးရင်တော့ဒီချန်ပီယံကပတ်စီကိုတဆင့်စင်ကြီးဒါချီတက်သွားမယ်လို့ဒါပွဲချုပ်အင်တာဗျူးမှာစကားစစ်ထိုးတော့တာဖြစ်ပါတယ်နောက်ပြီးဒီဘတ်တန်ရိုင်ယာအတွက်ဒီပွဲကနိုင်ုံနဲ့မပြီးပါဘူး flyweight ထိပ်ပိုင်းမှာသူ့နေရာကိုကာကွယ်ရမယ့်တိုက်ပွဲလည်းဖြစ်နေပါတယ် UFC 329မှာဘတ်တန်ရိုင်ယာကအစိရနေတဲ့လူငယ်ဖိုက်တာကဘာနတ်နဲ့ရင်ဆိုင်ရမယ့်ပွဲဖြစ်နေပါတယ်ဒီပွဲက UFC ကဒီကပနက်ကဒီဘန်နရမိုနိုကိုအနိုင်ယူပြီးနောက်တရက်အတွင်းစီစဉ်လိုက်တာလို့ဘန်နရာယာကထုတ်ပြထားပါတယ်။ရိုင်ယာအနေနဲ့နောက်ဆုံးထိုးခဲ့တဲ့နှစ်ပွဲမှာဂျိုဆူအာဘန်နဲ့မာနိုင်ကတ်ကိုစက်တိုက်ဆုပ်ထားတဲ့သူဖြစ်ပါတယ်။လက်ရှိအဆင့်၄နေရာမှာရပ်တည်နေတဲ့သူ့အနေနဲ့ဒီပွဲကိုဒါစုံဝဲရင် top 5ထဲကနှုတ်ဆက်ရမယ့်တဘောဖြစ်နေပါတယ်။
ရိုင်ရကတော့ဒီပွဲဟာကိုယ့်နေရာကိုလာလူတဲ့သူနဲ့ထိုးရတဲ့ပွဲစဉ်ဖြစ်လို့ပုံကိုရင်းနေပါတယ်လို့ပြောဆိုထားပါတယ်သူ့နေရာကို USA ကတက်လူကဘာနာနဲ့အားထိုးခြင်းနေတာလို့လည်းယုံကြည်နေပါတယ်ဒါပေမဲ့ဘာနန်ရိုင်ယန်က USA ရဲ့အရွယ်ချက်ကိုလည်းနားလည်ထားပါတယ်ဒီပွဲကိုပွဲကောက်ဖြစ်စေခြင်းလို့စီစဉ်ထားတာဖြစ်ပြီးသူ့အတွက်လည်းငွေစာဖို့အဆင့်5အတွင်းကသူ့နေရာကိုဆက်ထိပ်ဖို့အကောင်းဆုံးခွင့်ရလို့ပြောဆိုထားပါတယ် UFC 329ရဲ့ဘန်နန်ရိုင်ယန်ကဖြိုးပြီးတက်တက်ဝင်ထိုးမှာမဟုတ်ပါဘူးသူ့ရဲ့ထိပ်ပိုင်းနေရာကိုလက်လွယ်မပေးနိုင်သေးဘူးဆိုတာတက်တည်ပြဖို့ဝင်ထိုးရမှာပါနေ့ပန်ကြမ်းခဲ့တဲ့ပွဲက MMA World Super ပွဲမှာ Fight of the Year ဆုရရှိသွားပါတယ်